မြန်မာနဲ့လာအိုနိုင်ငံအကြားနယ်စပ်ဖြတ်ကျော်ဒါအားလိုင်းစီမံကိန်းအတွက်ဖြစ်မြောက်နိုင်စွာလေ့လာဖို့စီမံကိန်းစတင်နိုင်ကြောင်းအတည်ပြုခြင်း Notice to Proceed NTP လက်မှတ်ရေးထိုးလဲလှယ်လိုက်ပါတယ်မြန်မာလာအိုလျှက်စစ်ကဏ္ဍပူးပေါင်းဆောင်ရွက်မှုဆိုင်ရာနားလည်မှုစာချုပ်လွှာပြင်ဆင်ချက်နဲ့ NTP လက်မှတ်ရေးထိုးခြင်းအခမ်းအနားကိုပို့ဆောင်ရေးနှင့်ဆက်သွယ်ရေးဝန်ကြီးဗိုလ်ချုပ်ကြီးတင်အောင်ဆန်းနဲ့လာအိုနိုင်ငံစွမ်းအင်နှင့်တပ်ထုတွင်ဝန်ကြီးဖိုဆေးစရာစုံတို့တက်ရောက်ခဲ့ပြီးလောက်ကင်ခွင့်ရနဖက်ကုမ္ပဏီတွေအကြား NTP ရေးထိုးလဲလှယ်ခဲ့ပါတယ်ပြင်ဆင်လိုက်တဲ့နားလည်မှုစာချုပ်လွှာ၅နှစ်သက်တမ်းတိုးမြင့်ခြင်းအတွင်းနယ်စပ်ဖြတ်ကျော်တာအလိုင်းစီမံကိန်းအပြင်မဲခေါင်မြင့်ရေအားလျက်စစ်စီမံကိန်းများဖွံ့ဖြိုးတိုးတက်ရေးပူးပေါင်းဆောင်ရွက်မှုတွေလည်းပါဝင်နေပါတယ်နယ်စပ်ဖြတ်ကျော်တာအလိုင်းစီမံကိန်းကိုလာအိုစွမ်းအင်အစုအဖွဲ့ PISASign Energy and Mine Investment နဲ့မြန်မာနိုင်ငံသားပိုင်ကုမ္ပဏီ Primus Sapphire စွမ်းအင်အစုကပူးပေါင်းဆောင်ရွက်ကြမှာပါနိုင်ငံလျက်စစ်တအားဝေယုံချရေးမှာကုမ္ပဏီနှစ်ခုအပြင်အစိုးရတွေအနေနဲ့လည်းနီးကပ်စွာပူးပေါင်းဆောင်ရွက်ဖို့လိုအပ်တယ်လို့ပူဆက်ဝင်ကြီးဗိုလ်ချုပ်ကြီးတရောင်ဆန်းကပြောပါရယ်သဘောတူညီချက်အရနေဆက်ဖြတ်ကျော်တအားလိုင်းစီမံကိန်းကိုနိုင်ငံအကြားလျက်စစ်တအား600မဂါဝက်အထိတွေ့ရန်နိုင်ဆိုင်ရာဖြစ်မြောက်နိုင်စွာလေးလာခြင်းတွေဆောင်ရွက်သွားမယ်လို့သိရှိရပါရယ်နိုင်ငံဖြတ်ကျော်တအားလိုင်းက2024ခုနှစ်မှာကျိုင်းတုံမြို့အထိ2026ခုနှစ်မှာတာချီလေးမြို့အထိရောက်ရှိနိုင်ပြီးနိုင်ငံရဲ့လျှက်စစ်တအားတိုးတက်ရရှိရေးအတွက်များစွာအထောက်အကူပြုမယ်လို့လျှက်စစ်စွာအဝန်ကြီးဦးတော်ဟန်ကဆိုထားပါတယ်ခင်ဗျာThank you.